ดาลิดาบิโลยามดาลิมันเลยมหาอมีญูเน่ซีมันยักกว่า40ล้านเนี่ยล้าน90นี่มามัสละ73ยักนี่ก็ตะบ้องสุตะเบ็ดสิจองนี่เนี่ยสิอานาชินจาชงยีไทตะเบ็ดสินเวบีลูซุคว้เจิงมายัดตะพั่วเนี่ยสิตัดตูยောက်ชีลาบีเนาะอจัพัดปิ๊กแคผุพื้นมูจ่องเตซ้องสุคนะอูพั้นซี้ขันยาตู20จองเนี่ยထိခိုက်ဒဏ်ရာရှိသူအများပြားရှိခဲ့ပါတယ်။ထိုင်သပိတ်စစ်ကြောင်းဖြိုခွင်းမှုကြောင့်တင်ဆုံးသူ9ဦးမှာမဂဒအဖွဲ့ဝင်ကိုစောပြည့်နိုင်ပါဝင်ဦးဝင်းထေခေါ်ဦးရှမ်းကြီးကိုရဲစွေဦးဒေါ်ကေကြီးကိုမျိုးတန့်စိုးကိုမင်းမင်းထွန်းနဲ့ကိုစောရနိုင်တို့ဖြစ်ပါတယ်။五位瑞克，我想要，来，六，里面。ไปมีนี่ลาจ้ามาอ๋อเจ้าเจ้าน่ะไปมีนี่สุดแล้วตัวก็หนีไปแล้วตั้วพี่รอดีอ่ะหนีไปแล้วดีอ่ะหนีตั้วพี่รอโหเกมายามเลยสุดแล้วดีอ่ะหนีไปแล้ว40แต่กันนี่นอกไปแล้วดีแต่กันนี่สุดสั่นออนี่ล่ะออนี่ยังหนีไปแล้วตัวก็หนีไปแล้วผมชิดต่ออูเลยนอกกูซินเลยสุดแล้วซินตัวซินตัวเองเนี่ยขณะนี้เนาะจ้าเราตัวไอ้กองนี้แจกก็ปี้ลาอยู่เยอะสุดก็จัดตัวอยู่อะหลุไม่ตัวนะเราอ่ะเนี่ยไล่ดีกว่ามูก็ทํามาอย่างกันมาไอ้มาไอ้มาจัดตัวไอ้แบบกันอาจารย์เลยดีแบบที่เราแต่มาအတက်လာမလားဒီဘက်ကခိုးမမသားဖြစ်နေတယ်ကြောင့်ဒီဘက်ကိုလာပြီးတော့ဟိုလာမလားလို့ဆိုပြီးဒီဘက်ကနေပြင်းပြီးတော့အကြောင်းသားတွေရောပဲရောက်ကနေပြီးလာပြီးတော့ဒီဘက်ကနေအော်တော့ကြတော့အဲ့ဒါတွေတက်မလားအဲ့ဘက်မှာကြီးဖြစ်နေတယ်ပြောတယ်အဲ့ဒါနဲ့တော့မဖြစ်တော့ဘူးသူတို့လည်းသွားပြီးကယ်မရမယ်ပေါ့နော်အဲ့ဒါနဲ့တော့သွားရင်းနဲ့ခဏနေတော့ကြတော့တိတ်မကြောက်ဘူးကြာတော့တော့အဲ့လိုမျိုးပေါ့ပြောတော့ကိုတော့တိကြတော့မမြင်ရဘူးပြောနေကြတော့မြင်မှကြတယ်အဲ့လိုမျိုးပေါ့ဟိုတဏ္ဍာနဲ့ရှိတယ်ပေါ့တဏ္ဍာအတိသေးလို့ဟိုလိုပဲကြီးတယ်လည်းကြာသွားတယ်အဲ့လိုတော့ဟိုမြင်မြင်တော့မဟုတ်ဘူးအဲ့လိုမျိုးတွေကြတာဒါကတော့ကိုမြင့်မြင့်ပဲကိုရက်ခွက်ကဆိုတော့လေနော်ဆောင်းတာမှာဆိုမင်းပြောတယ်လေဟုတ်တာလည်းမဲ့ပါတော့မင်းပြောရင်းနဲ့မင်းတရားမင်းပြန်ဆောင်ပါလားညာရယ်ဘောင်ရယ်ဆိုဦးပါအလားယူเดี๋ยวนี้เอาคนละท่านนี่ปิ๊ดอะไรมันถอดตัวได้อยู่ว่าผิดในเนี่ยโหกลิเตยสนับญาณในเนี่ยว่าจ้าๆเนี่ยเนี่ยที่อันนี้ถอดตัวได้
พอตอนเราก็จะเราไอ้พวกเราก็ตุ้ดูปลาเลยตุ้ดูเนี่ยอะไรเนี่ยตัวไอ้มันแต่ตอนนั้นมันเราจะเราตุ้ดูไอ้หัวปลาเยอะละอามาว่ามามาเลยมามีรอเลยไอ้ตอนนั้นมันเองตัวเนาะอันนี้เข้าแล้วเลยจะเราเลยเดี๋ยวเขาจะเราเดี๋ยวตัวขอลุ่มยาวตัวไรไรเนี่ยเปลี่ยนเนี่ยเขาจะเราโอ้ยแล้วทอดลุ่มยาวกระโดดเลยจ่าเราไงว่าตอนไหนเราจะมาไอ้กูเดียวกับตัวจีบเดี๋ยวเขาจะเราเราว่าชีวิตเรศุภีร์เราอันนี้มาหากันเนาะว่าเดี๋ยวอะไรกันเองยาวเลยครับเองยาวเลยก็เดี๋ยวดูเดี๋ยวผมให้คุณดูคุณจ้าไปเลยดิไอ้ตอนนั้นช่วงเวลาจะรอการจะได้ดูไอ้เดี๋ยวชัดๆไล่ตัวละไอ้กันนั่งตู้ดูบ้านเนี่ยเอาตัวจ้าละอันนี้เมที่เราตู้ดูดีลาบีเราจะนอนดูลาบีว่าโรงเรียนดีจะนอนรู้มาดีเมที่ตรงเมชีโรลาบีจะรอพี่อะไรส่งงานจ้าไล่สิจีว่าได้ใจป่ะใจมันเข้าดีนะมันเข้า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 ไอ้นี่พิเศษด้วยอุกองตนะจีซันที่มันมีหลังเผาซ้องนี่ดูดอกพยองอมีอ่ะอัตตะ50อายุมีตมิตูเลยชื่อว่าดีတော်ပြောင်းဟာ50လမ်းနဲ့52လမ်းကြား62လမ်းနဲ့62လမ်းကြားဆက်ပြတ်ရက်ကွက်မှာရှိတဲ့သူမရဲ့နေအတွင်းမှာပုံရှောင်နေသူတွေကိုအကာအကွယ်ပေးရင်ဥကောင်းဘယ်ဘချမ်းကြည်ထိမှန်ချဆုံးနေတာဖြစ်ပါတယ်တော်ပြောင်းမှာအမျိုးသားမရှိတော့ပဲသားသမီး3ယောက်ချန်ရှိခဲ့ပါတယ်ခင်ဗျာကျွန်တော်တို့ကမနေ့ကဒီ52လမ်းလမ်း60မှာအထိုင်တစ်ပိတ်မှာအဲအထိုင်တစ်ပိတ်ဟိုဟာလောက်ပြီးပြန်လာကြတော့ဒီနန်းညောင်မင်းသားလေးကိုရောက်တဲ့အချိန်လေအညောင်မင်းသားမှာရောက်တဲ့အချိန်မှာရဲတွေစစ်ကားတွေနဲ့ဝင်လာပြီးတော့ညဲရုံဘုံတွေရောအကုန်ခွဲတော့ကျွန်တော်တို့ကလူစုတွေခွဲပြီးအကြောင်းသားတွေလည်းဒီဘက်မှာပါလာကြတာအဲ့မှာကျွန်တော်ကကျွန်တော်တို့အိမ်မှာဟိုဟာထားပေးထားတာဖွက်ပေးထားတာရောက်30လောက်တော့ရှိမှာအိမ်မှာအပေါ်တွေရောအောက်တွေရောထားပေးထားပြီးကျွန်တော်တို့အဲ့ကြံတဲ့အိမ်ကယောက်ျားလေးမှန်သမျှအကုန်လမ်းထိပ်တွေမှာကင်းနေစောင့်နေတဲ့အချိန်ဟိုဟာတောင်ထဲကနေပြီးတော့ဝင်းနေရနေကြောဝင်လာပြီးတော့အမေအိမ်မှာအမေတယောက်ပဲရှိတာအိမ်မှာအမေကိုအဲ့အမေကចောင်းသားတို့မလောက်ပါနဲ့မလောက်ကြပါနဲ့ဆိုအဲ့လိုတားတဲ့အချိန်အမေကိုသူတို့ကာဝယ်ရမလားဆိုအမေကိုအရင်တနက်နဲ့ပြစ်ပြလိုက်တာပြစ်ပြီးတော့လဲတနက်မှန်ပြီးတော့လဲနေတဲ့အချိန်မှာတကဒုတ်တွေနဲ့ဝိုင်းရိုက်တယ်အဲ့ရဲတိတ်အဲ့စစ်သားတယောက်ကခမရသူတို့ကာဝယ်နေတာလားဗျာအဲ့ဝိုင်းရိုက်ပြီးတော့ကျွန်တော်တို့မှအိမ်မောင်းနေမစင်းရဘူးအိမ်မောင်းမှာပုန်းနေကြအိမ်မောင်းကိုလည်းကြည်နေနဲ့ပြစ်သွားအိမ်မောင်းကနေစင်းမလာရင်အကုန်လုံးအသေးပြစ်တမ်းမာရောကျိမ့်မောင်းပြီးတော့အိမ်မောင်းအိမ်မှာចောင်းသားလေးတွေကဒီအဲ့ခုနှစ်ယောက်လောက်ကစင်းပြီးတော့အဖမ်းပြသွားသူတို့အိမ်ရှင်လည်းမှန်သွားတော့သူတို့လည်းဖမ်းပြီးစဉ်းပါအကြောင်းသားတွေကအနည်းကိုမလုပ်ကြပါနဲ့ဆိုတော့အကြောင်းသားတွေကိုလည်းဝိုင်းရိုက်သွားတယ်။ရိုက်ပြီးတော့ကျွန်တော်တို့လည်းမစင်းရဘူးကျွန်တော်လည်းပုန်းနေရတယ်အကုန်လုံးထွက်လာပြီးအောက်ကိုလည်းဖြတ်စည်းသွားတယ်အိမ်နေရောလေကားတွေလည်းရိုက်ချိုးထင်းရည်လည်းရိုက်ချိုးသွားအိမ်မော်လည်းကြီးတွေပြစ်သွားအကြောင်းသားတွေအဲ့မှာနောက်ထပ်သူတို့လည်းပြီးလို့ပြန်သွားတော့ဟိုကလောက်တော့၈ယောက်လောက်ကတော့လုံးလိုက်တယ်၈ယောက်လောက်ကတော့လုံးလိုက်တယ်အဲ့အမေကဒီမှာတော့သတိရသေးတယ်ခေါင်းကိုတော့ကြည်မှန်သွားသတိရသေးတယ်အဲ့မှာစေဟွာစေုံပိုးပိုးရအောင်လူနာတင်ရင်နဲ့တင်ထားတော့မှရဲတွေနဲ့စစ်တပ်တွေနဲ့ပြန်ပြီးယူသွားတာကားလိုက်ကြီးလူနာတင်ရင်ကြီးပါယူသွားတာအခုလည်းဘဲမှစုံစမ်းလို့လည်းမရဘူးအကုန်လုံးမိုင်းလေးပါလေမရှိဘူးကြီးပဲစစ်သားတွေကမသိဘူးကြီးပဲညင်းလို့ဒါမှမဟုတ်ကမနာလုံးလည်းရှာတာဘဲမှလည်းရှာမှမလို့ကျွန်တော်ကဘယ်တိုင်းလို့လိုက်ရမှလည်းမသိဘူးအဲ့လိုဖြစ်ကိုမျိုးစီရေတော်တော်လူမဆန်းတာလူစိတ်မရှိတော့ဘူးသူတို့မှညာတာစိတ်လည်းမရှိတော့မတရားသဖြင့်လှုပ်သွားတယ်ကမိန်းမတရားကိုအဲ့လောက်ကြီးမလှုပ်သင့်ဘူးလို့ထင်တယ်ကျွန်တော်မျက်စိစင်ကျွန်တော်လည်းမကယ်နိုင်ဘူးအမေကိုအမေကအော်ခေါ်လဲကျွန်တော်ကပုံနေတာကြောက်လို့သူကအကုန်လုံးအဲ့ချိန်ထွက်တဲ့လူရေကုန်ပြစ်တမ်းမာကြီးပဲကျိန်းတာကျောင်းသားလေးတယောက်လည်းပေါင်မှန်သွားအကြည့်ရစစ်နဲ့ကြီးစံခိုးကိုလည်းအဲ့လိုအပ်လိုက်တယ်သူကဝါးတယ်ထောက်လန်းရေးတို့အဲ့ဘွားတို့အပ်ပေးမယ်ဆိုပြီးတော့ယူသွားတယ်ကြီးရစစ်နဲ့ဟိုကကြီးဝင်နဲ့အစ်စ်တခါရောဘာကြီးနဲ့အိမ်တို့လည်းပြစ်သေးတယ်နောက်တစ်ခေါက်လာပြီးတော့လူနာလာတောင်းလာသူတို့ကုပေးမယ်ပေးလူနာပဲမှာတော့ဆိုပြီးနောက်တစ်ခေါက်အိမ်လာစီးသေးတယ်ကျွန်တော်ကမသိဘူးမရှိဘူးဆိုပြီးပြောလိုက်တော့အဲ့မှာဓမိုင်းဘောမှာရှီမြန်းတီသွားတော့ဓမိုင်းဘောကိုထပ်ပြီးလိုက်ပြီးလှုပ်သွားတာအဲ့ဓမိုင်းဘောကရှိတဲ့ဗန်းနာငွေတွေအကုန်ယူသွားတာလေဒီနေ့ကနေတဲ့ဒဲထိုင်ဒဲကိုပြစ်သွားချိန်ပြီးအနီးကကို